后方能在这个地方能在哪里好不要紧拿回来好的喂明来吧别了不要没加给你下午了没 Hello 好好不要紧那还有吗过来了我们嘛，我太能好了。Hello。Hello， 我来我这边了，来来来。啊？哎？没得油了，我一天不拿碗，就是放那个放那杯来。Hello。哎呀，老爷。开饭。好。好了，我也不会加给你了。OK 吧，老妹，家里不奶奶的 ，OK 吧，我也傻吧，老妹。好了，我把口罩，你把口罩接了，乖乖，啊。就把那个，那四九万就得了吧？啊！没见到你。完了吧？完了吧？完了吧？完了吧，表。啊！你这是五万吗？啊那五万吗？完了吧，别！完了吧！我的钱哪个？我的不少钱呢。快点的，这个。两个。谁还那么神呢？
ဟောဝါဒူးလက်ပါဗျာဒူးလက်ပါဒူးလက်ပါဟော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 ဒူးလက်ပါလက်တူပါဗျာဘောဒီဘောဒီအသက်မပါဘူးကင်းအော်ဒါအသက်မပါဘူးကင်းဘယ်နဲ့ပြန်တော့ပေါ်တော့အသက်မပါဘူးကင်းဘေးကြီးငါဘူးကကယူတာလဲအဲ့ဒါအရင်ကပါဘူးဟုတ်ဟေးဟေးဟေးဒူးလက်ပါဘေးချက်ပွဲတောင်ကဲမရှိဘူးအရိုးရောက်ရောက်ရတယ်ကွာဟောဟောဟောဒီဟောဒီလက်တူပါဟုတ်တယ်အဘကဖြူပွဲပြော်လေးမာသားမင်းနဲ့ဘာကြီးလှုပ်လှုပ်လှုပ်နေတာတော်တော်ကောင်းတာကောင်းလဲကောင်းလဲ၊ကွင်းလဲကောင်းလဲ၊ခေါင်းလဲကောင်းလဲ၊ဒူးလဲကောင်းလဲ၊သူဘာစမ်းရမလဲ။ဟေးစင်းသွားမလို့တေယုတ်ပိန်းသားလေးကြာနေ။ဟုတ်တယ်။ဟုတ်ကဲ့။ဒူးလက်ပါ။ကောင်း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 ။မတ်တူးလက်ပါ။ဒူးလက်ပါ။ကောင်းကောင်းမူ။ဘောကြီးပဲခေါင်းနိုင်သွားတယ်ကကျွန်တော်ဟိုဘက်သွားစင်းလို့။ဟုတ်ပါဘူး။ကောင်းတယ်ဟုတ်ပါဘူး။ကောင်းကောင်းနိုင်သွားတယ်။အမင်းစော။ကောင်းတယ်ကွာ။နာပြီးပါပြီ3လက်ပါဟောလိုက်ရတာရင်းလက်ပါတာရင်းလက်ပါဆောဆောနာဝါကြီးနာမလားဘွယ်ပြီးပြီတော့အရှုံးမရပါဟုတ်လားဟာလို့ရှုံးပြီးရယ်ဆောကြာဟိုလေးမျိုးလေးမြင်တယ်ဟိုလေးပေါ်မယ်ရီလက်ပါခဏလေးရုပ်ရှင်ရိုက်တာပါဗျာနော်ရီလက်ပါထောက်ကျင်တဲ့ကိုကြီးကကိုကြီးနိုင်သွားပြီအပွဲကျွန်တော်တို့သမင်းသောစားနားတဲ့ချိန်လေးဖြစ်သွားလို့ပါလက်3ပါချုပ်ပါတယ်နော်သူကခေါင်းထိုးခေါင်းချုပ်ပိတ်ခုံလို့ပဲကျန်တဲ့အကောင်လုံးလို့ရတယ်3လက်ပါဗျကူညီလိုက်အောင်လေကူညီပါလေဗျဘောနဲ့ဗျာဘောကြီးက broken ခွဲကြတယ်နော်လက်3ပါရင်းလက်ပါဦးမတော်တော်သေးတယ်လို့တက်တယ်ကြောင်ဟုတ်တယ်ဟိုးဝိုင်းနေပြီရင်းလက်ပါကိုမင်းမြန်ကန်ကောင်းတယ်ကိုမင်းမြန်ပြောပါဒီဘောက်အောင်နိုင်လို့ကောင်းလေ4လက်ပါဗျ4လက်ပါဗျဘောက်ခရစ်ချင်းကနော်ကိုပြာဆိုးမှာဖတ်ကြချင်းချစ်သူကိုပြာဆိုးထမင်းတော်ဆောင်းနေတယ်ဒီကနော်ဝင်ပြောပြတယ်ဘယ်ချစ်တဲ့ပဲနော်ပြန်နေတာပဲဘောဇီဘောဇီလက်ပေါ်ပါလက်ပေါ်ပါဆက်လေးဆက်ချင်းကြည့်ကြဟုတ်ကဲ့ဟုတ်လားโอเคပါကွာကျေးဇူးပါဗျလက်4ပါဗျ
ဘေးဒါတော့ဒီနေ့ကျင်းနေတယ်တူတယ်ဒီပွဲကြီးကိုလည်းမဟုတ်ဘူးကြာတယ်ဘယ်ဆိုင်နဲ့ပြစ်သွားတဲ့ပွဲမျိုးညပိုင်းမှာကျင်းနေတယ်တာကြီးတော့မများဘူးကြာဒီနေ့တဲပွဲနောက်ဆုံးပွဲစဉ်ပါဗျာနော်ဟုတ်ပါခင်ဗျာလက်ပါဗျာပေါ်ဦးရစာပေကဖြည့်စာပေကဖြည့်ဖမ်းလို့မရဘူးဗျာကိုယ်ဘက်ကိုလုံအောင်ဖမ်းမှရတယ်တစ်ဖက်ကိုဖြည့်လိုက်တာနဲ့သွားတာပဲဇာသမားတွေကိုတော့အပြင်မပြောကြပါနဲ့ဗျာလာပါဗျာဟိုပါဘောဒီဘောဒီဒါရီယာလာဟိုပါဗျာပြောရမယ်ဆက်ပြီးတော့ဖတ်တယ်ဘောလေးကကျွန်တော်ရောက်ခိုင်းတယ်အဲ့လိုပုံဆက်ခိုင်းတယ်ဘောလေးခိုင်းနေဒီမှာ3လလောက်နေမှာဆိုပါနဲ့ဗျာဟုတ်တယ်စာပေကကွာတယ်လို့လည်းမကွာပါဘူးဗျာဒီဘက်ကမြန်မာဘက်ကလည်းစာပေအမျိုးမျိုးရှိတယ်ဗျာ4လပါဗျာ4လပါဗျာဘွာလဲဘွာလဲလာတော့ဒီရလဲအဲ့မှာဒီစုံတော့ပွဲတွေဆက်ခတ်တယ်ပွဲတွေပါဗျာဒါမှမဟုတ်ဒီကိုပြောကြပါနဲ့ဗျာရဲကုတ်ကိုပြန်ပေးလာပါလေ5လက်ပါဗျာ5လက်ပါဗျာကိုအောင်ကြည်မွေးဆရာလေးအဖြစ်ပွဲဖြစ်တယ်ဗျာနော်ပါတယ်ဗျာစားပေကလေးတော့ကွာပါဘူးရက်ပိုင်းမှာတဲပွဲကြီးဖြစ်နေတဲ့အတွက်ကျွန်တော်တော့တင်တော့အပွဲကနည်းနည်းရွှေ့လာတာတိုင်းလူကြီးပါဗျာဘယ်နှက်ဖက်မဟုတ်ဘယ်တော့ကပါဗျာအော်ဝါရှိပါသေးတယ်ဗျာအားချင်းနဲ့ဟိုကြောင်းနဲ့ဖြစ်သေးတယ်ဒီနေ့မဖြစ်သေးဘူးလားဒီနေ့မဖြစ်သေးဘူးလားနေပါမှာဗျာဟုတ်လားအဲ့မဟုတ်လည်းမဟုတ်လားရှင်းပါရှင်းပါနည်းလို့ပြောချင်လို့လားဟုတ်ပါတယ်ဟုတ်လို့လားခဏပါလားဟုတ်ပါတယ်ခဏပါအားဒီကြောင်းစီရတယ်အားမအားပေးကြပါမလောင်းပါနဲ့ရိုးရိုးတို့အဆုံးသိခေါင်းကျော်ဘုရားကအစိမ့်နဲ့အဖက်နဲ့လက်ကပြတ်ပါဟုတ်လားဘိုက်ပွဲလေနေနေတော့နေပါတယ်ကြီးတော့နေပါဘူးဘယ်လိုမနေပါဘူးကြောက်ကြောက်ခက်ကြည့်ရပုံမျိုးတွေပါဗျာအော်ဘာပြောလဲငါမျိုးအေးသေးငါတင်ရှင်းပေးတာလေအော်ဆက်မကောက်ဘူးရောင်းငါဆက်လက်ခံကိုဝါထင်းတဲ့ចောင်းစရာပြီးစီအပတ်ယူထိုးကောင်းတက်ပွဲပါဗျာနော်တဲတဲ့မြေပေါ်ပါပါလေပြိတဲ့ရေးမင်းပြပွဲတော့မလောင်ကြပါနဲ့လို့တင်ပြီးတော့မြစ်တာရခံပါရဲ့အားလုံးပြောနေပါလေဗျာအားထက်ကပြောတော့မနေ့ကပွဲကိုအပြော်တော့ပဲဆိုရင်ဆိုကြပါဦးအပြော်လည်းမဆော့ပါနဲ့အားပေးပါဆိုတယ်အားပေးပါလားလည်းတော့ပဲတီးပါလည်းတော့ပဲတီးပေးကြပါလားလေးကြီးတွေသိမဆော့ကြပါနဲ့သူတို့လည်းဟိုပါပေါ့ဗျာခါတာနည်းနည်းစိတ်လေးလို့ပါနော်ခက်ကြည့်တဲ့ပုံစံမျိုးပါအေးကပတ်စံနေကြားအများကြီးကျွန်တော်တို့မှာပြည်ပြည်ပါနော်ဒီမှာရှိတဲ့ကိုယ်ပတ်စံနဲ့ပဲပုံစံဆော့ပါဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အပွဲကိုမင်းကဟိုဘက်ကလောင်းပါမလို့ကွန်မန့်တင်ထားတဲ့ပွဲပါအဲ့ဒါမယောက်ကလည်းတကားမှတွဲမဆော့ပါလေဟာกวาดได้ครับกวาดชิ้นสรเอาเนเน่တော့ฉ่อว่ะครับพี่กันน่ะชิ้นเล็บผิดตัวอีเปียชิ้นเล็บอัพไปเด้มีไม่ละมาอูเนาะชิ้นเล็บชิ้นเล็บบากระซุนเปลี่ยนย่องนี่แหละก็ครับฮะชีพยองตะมาอีเนี่ยเราวินได้มาครับ7เล็บครับชีพยองตะมาอีเนี่ยท้ายนี่เนี่ยกระซ้าบ่ไม่เหลืออูครับตรุษาเป็นแฟนบ่กระซ้าอ่ะชีพกูเตียซูรุเนี่ยเราอ่ะอเปญมาแล้วยินดีบาครับเจ้าครับသူကတော့မင်းစားတော့အကန့်နေဆိုတော့ဘုံဒီမှာဆိုတော့ရဲ့မရှိဘူးခဏဝင်ပြီးတော့အမတ်អော်ပေးထားတာပါဗျာသူနဲ့ချင်းလုံးဖုံးလဲကာရင်အဲ့လက်ပါလက်ပါအဲ့လက်တချင်းတစ်ခုလဲသွားကြည့်လို့မရဘူးဗျာသူနဲ့ချင်းလုံးပြန်ဆယ်နိုင်ရမယ်သူတို့စာပစ်တန်ကိုခံနိုင်ရမယ်သူနဲ့တချင်းကသူလုံးကိုလုံးမယ်သူတို့ကချင်းလုံးတစ်လုံးကိုတန်ဖိုးထားယူခဲ့တယ်တစ်လုံးနဲ့တစ်လုံးသေးချောင်လောက်တယ်ဗျာအဲ့တော့သူတို့နဲ့ခတ်ပြီးတော့ချင်းလုံးပြန်ပြီးတော့ဆယ်နိုင်ရမယ်တစ်လုံးတစ်လုံးကျင်းသေးနေရမယ်ဗျာကွဲရရောတဲကြီးနေပါလေကွာအဲ့ဒါရှိတယ်တဲကြီးနေတယ်ဘောဒီလည်းရောက်လာတော့အေးတက်ပါဗျာနော်ညတော့ဆက်ရင်းနဲ့ဖြစ်သွားတယ်ကွာတဲကြီးရတော့တိုင်းမများပါဘူးဗျာဘောပါလေကွာအေးပါဘောဒီရလေးလိုက်ရပါတယ်ဟုတ်ကဲ့ပါနော်အထစ်ပေါ်လာပြီတော့နေကွာလေကွာအရှိစားပြီကတော့ပေါ်ရတယ်လာရကြားဆိုလဲကြားဘေးဆိုလဲဘေးဒီနေ့လေးနှစ်ယောက်ချင်းပိုင်းနှိမ့်ကတော့လွယ်လွယ်နဲ့မရတော့ဘူးဗျသူတို့ရဲ့သူ့မှာစားပဲတိုက်ရောဒီဘက်ကစားပဲဖမ်းအောင်ဟောတော့နှစ်ယောက်ကတော်တော်ပြည့်တယ်ပြီးပြီဟောအဲ့ဒီတော့အေးလက်ပါဟာမာမာမာနေတယ်ဟိုတွေ့ဘူးလားဟို
张家呢？张家呢？宝鸡呢？嘞？对，我看到甲鱼啊。对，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 对。哎，等我刚才你那个挂挂。好的，咱奥在昨天的南麦的，这个了是吧？那么 background 高了呗。那个都是新疆的龙宝。高了呀，将近。雷塔木啊，高了呗，喏。高了呀，宝鸡的高了呀，唯一有干的了。来 ，A 吧，别。好了，好了，看到了，看到了，怎么好了？我们哪位？哪位？刘东的。哎，来吧，拜拜，那么来比吧，哥哥。今天拜拜，那么听他拜拜，那哥哥的故事可能是那些吧。来了这多鱼啊，快搞起鱼就叫我了，来了吧，啊，老姐有没有？来了吧，这多鱼。那好皮多鱼啊，那这些大白干你要清楚的，这新米出来这苦高呢，这。那得要的吧，你弄啥？那得要的。来了吧，那来好吧。那要钱啥子个不高呢？那要钱啥子个？那要钱嘛，啥子个钱出来了？就别个啥子嘛，包奶包奶个钱没有，啥子个钱出来了？宝马家电脑。那电脑的。那好吧。我把你的啥子挂了吧？要叫我啥别叫了，弯弯的叫了高嘛，高嘛，高嘛，一个好。继续继续啊，老高了。你叫了杜青啊，你那里青岛那边的女的，你那个包吧？你要叫了包不完没有？叫杜包。没人用。过没人来玩一下。没人，哪里没人？抽奖了嘞，兄弟啊！我没抽到，没回来。伢那里交易都会收的了，那个潘奶奶比较，张姐啊，到底收的潘奶奶就经常都对得了吧？张姐啊，也抽个叫大鱼的，还搞叫做。搞嘛的呀？那我的就在潘奶奶干那个。我的这个呢？来，欧巴比。啊！你去，不干不干，那乌鸦不干，不干不干，做的人家叫干你吧，人家。那老的，这几年。欧巴这边，前面的。欧巴，好这边三百挂完了，这边。前面挂的时候，那三百来挂了，三百挂，你这三百匹配了没？对，表面要匹配，妈哦。来，我吧，这边。来，我吧，这边。三二四，我特别爱你，那不要特别爱，不能不要特别爱。都是雷电扩大的，那雷电人家也不会出来嘛。Hello， 喂，我比你松多吧？呀，那快点干嘛呀？来，把个南阳西来一个，阿龙们，记住点吧，然后明年你来不把的，然后西岗你来吧，阿龙记住吧，别。